အဲ့တော့ exercise number 9လေးကိုဆက်လက်ပြီးတော့သွားရအောင်ပေးချက်က DE နဲ့ CA နဲ့ parallel ပြိုင်တယ်လို့ပေးထားတာဒီမှာပုံကြည့်လိုက်လေဒီမှာကြည့်တဲ့ DE နဲ့ဒီမှာ CA နဲ့ဒီကောင်မြင်ကတတိကန်နှစ်ခုမျက်စိထဲမှာခွဲမြင်ရမယ်နော်တတိကန်အကြီး ABC ရဲ့တတိကန်အကြီးအသေးလေး BDE ရဲ့ပေါ့ဒါ ABC ဆိုပါဆိုတတိကန်ဆိုတာဆိုတော့ဒါညာလေးမှာ A ရှိမယ်ဒါ C ရှိမယ်ဒါ B ရှိမယ်ဒီတတိကန်အသေးလေးဒါလေးကိုမျက်စိထဲမှာမြင်ရမယ်ဒီတတိကန်အသေးလေးကကြာဆက်ဒီမှာဒီလိုဆွဲလိုက်မယ်ဒီဘက်မှာ B ရှိတယ်ဒီမှာ E ရှိတယ်ဒီဘက်မှာဆိုတော့ D ရှိတယ်ဒီတိုင်းပဲတတိကန်နှစ်ခုဒီလိုမျိုးဆိုတော့သိရမယ်ဒီကောင်နှစ်ခုကိုပြိုင်တယ်လို့ပေးထားတယ်ဒါဆိုလို့ချင်း DE parallel CA ပြီးတဲ့အခါမှာ E ရဲ့တန်ဖိုးဒီကောင်လေးရှာခိုင်းတယ်ပြီးသွားတဲ့အခါမှာဒီမှာ DE by CA တတိကန်နှစ်ခုရဲ့ DE by CA တန်ဖိုးကိုလည်းရှာခိုင်းတယ်ဆိုတော့ရှာချက်ကိုသွားတော့မယ်ပြိုင်တယ်ဆိုတော့ DE parallel CA ကိုဆိုတော့ဒီမှာပြန်သွားမယ် DE parallel CA DE နဲ့ CA နဲ့ပြိုင်တယ်ဘာကြောင့်လဲဆိုပြေးချက်အရာသိရမှာဒီ DE နဲ့ CA နဲ့ပြိုင်တယ်ဆိုလို့ချင်းပြိုင်ရင်တတိကနှစ်ခုဆိုတော့ပြိုင်ရင်အချိုးတွေတူတယ်ဆိုတာသိရတယ်အဲ့တော့ပြိုင်ရင်အချိုးတွေတူတာဟုတ်အချိုးတွေတဲ့အခါမှာဆိုတော့အချိုးကောက်လိုက်မယ်ဘယ်လိုကောက်မလဲဆိုရင်ဒီမှာ AE by ဆိုတော့ EV ပေါ့ဒီနေ့ရဖက်ဆိုတော့ EA by BE ပေါ့တူတူပါပဲအဲ့ဆိုတော့ EA by B ကောက်လိုက်တယ်ဒီဘက်ချဆိုတော့ပါလဲဆိုရင် CD by DB ဒီနေ့က BD ပေါ့အဲ့တော့ CD by BD ပေါ့ဒီကောင်အချိုးနှစ်ခုညီတယ်ဒီချိုးနှစ်ခုအဲ့ဒီမှာဆိုတော့အဲ့ဒါလဲဆိုရင် EA by ဆိုတော့ BE နဲ့ပြီးတဲ့အခါမှာဆိုတော့ CD by BD နဲ့ကညီတယ်ဆိုပြီးအချိုးကောက်လိုက်တယ်ဘာကြောင့်မို့ဆိုတော့ဒီကောင်နှစ်ခုအချိုးညီတယ်လဲဆိုလို့ရှိရင်ပြိုင်လို့အချိုးတူတယ်ပြိုင်ရင်အချိုးတွေတူတယ်အချိုးတွေတူရင်ပြိုင်တယ်လို့ပြောခဲ့တာဟုတ်အဲဒီမှာဆိုတော့အချိုးတွေတူတဲ့အခါမှာတန်ဖိုးစားသွင်းလိုက်မယ်အဲ့တော့ဒီမှာရှိတဲ့ဆိုတော့ဗာလဲဆိုလို့ရှိရင် EA ကတော့မသိဘူး BE ကဘယ်လောက်လဲအဲ့မှာ BE က1.8လို့ပေးထားတယ်1.8စားသွင်းမယ် C ရဲ့ CD နေရာမှာဒီမှာ1ရှိတယ် CD တန်ဖိုးက1ရှိမယ် BD တန်ဖိုးကဒီမှာ2ရှိတယ်2ထည့်လိုက်မယ်စားသွင်းတဲ့အခါမှာ EA တန်ဖိုး 0.9 ရရှိသွားပါတယ်အဲ့တော့ EA တန်ဖိုး 0.9 ဒါလေးရဆိုတော့ 0.9 ရရှိသွားတယ်အဲ့တော့ဒီမှာပြီးသွားပြီပြီးသွားပြီလားဆိုတော့ပြီးတော့ဒီမှာ DE by CA ကိုရှာခိုင်းသေးတာလေအဲ့တော့ DE by CA ကိုရှာရမယ်အဲ့တော့နောက်ဆက်နံပါတ်တော့မေးခွန်းနံပါတ်တစ်ခုကျန်သေးတာဒီ E ရဲ့တန်ဖိုးဆိုတော့ 0.9 လို့ရသွားတယ်ဒီကောင်လိုချင်တယ်အဲ့တော့ဒီမှာဒီပုံလေးပြန်ဆွဲရအောင်ဒီတတိကန်ကြီးဒီမဲစီဒီမှာတတိကန်ကြီးဆိုတော့အရင်ကပြန်ဆွဲနိုင်မယ်တတိကန်ကြီးပေါ့ကွာတတိကန်တွင်းနဲ့အသေးလေးရှိသေးတယ်တတိကန်အသေးလေးဆက်ဆွဲမယ်ဒါဆိုတော့ဒီတိုင်းလေးပေါ့တတိကန်လေးအဲ့ဒီမှာဗာလဲဆိုရင်သိရမှာကဒါဒီတတိကန်ကြီးကABC ပေါ့တတိကန်အကြီး ABC ရဲ့ဒီတတိကန်အသေးလေးက BDE ရဲ့သူကလိုချင်တာကဘာလဲဆိုရင်ဒီမှာရှိတဲ့ဆိုတော့ဒီတတိကန်နှစ်ခုရဲ့အချိုး DE by CA ဒီမှာဆိုတော့ဒီကောင်လေးပေါ့ဒီ DE by CA တန်ဖို့ဆိုလိုချင်တာအဲ့ဒါ DE by CA တန်ဖို့ဘယ်လောက်လဲဆိုပြီးလိုချင်တာဖြစ်ပါတယ်အဲ့ကောင်ရှားမှာအဲ့တော့အဲ့ကောင်တန်ဖို့ဒီအချိုးတန်ဖို့ဆိုလိုချင်တယ်ဆိုဒီတတိကန်နှစ်ခုကိုဒရန်တူချောင်းဆိုပြရအောင်ဒရန်တူချောင်းပြမယ်ဆိုရင်ဒေါင်းပီနဲ့ဒေါင်းပီနဲ့ဒရန်တူတယ်ဘာကြောင့်ဆိုလို့နေသူကဒေါင်းပီနဲ့တတိကန် ABC နဲ့တတိကန် BDE ရဲ့မှာဒေါင်းပီရဲ့ပုံတောင်းကိုအဲ့ဒါမှဆိုတော့ဒီတတိကန်နှစ်ခုဒရန်တူချောင်းရင်ပြမယ်တတိကန် ABC နဲ့တတိကန် BD နာမည်ရင်ပေးလိုက်မယ်တတိကန် EPD နဲ့တတိကန် ABC တို့တွေနာမည်ရင်ပေးတယ်ပြီးတဲ့အခါမှာဒီမှာဒေါင်းပီနဲ့ဒေါင်းပီကတော့ပုံတောင်းဒေါင်းပီနဲ့ဒေါင်းပီကပုံတောင်းဆိုတော့ A တလုံးရသွားပြီနောက်ထပ် A တလုံးကရသွားရင် AAC မြင့်တဲ့ဒရန်တူကြီးနောက်ထပ် A တလုံးဘယ်လိုရှာမလဲဆိုရင်ဒီမှာကြည့်လိုက်ပါဒီမှာဒီကောင်လေးဆက်ကြည့်လိုက်ဒီတတိကန်နှစ်ခုကြည့်လိုက်တဲ့အခါမှာဒီမှာနော်ဒီတိုင်းဖြစ်နေတယ်ဒါဆိုတော့ဘာလဲဆိုရင်ဒီဟာဆိုတာအောက်ကဒါဒီဆိုတော့ဒါ E D ပေါ့ဒါကဘယ်လိုလဲဆိုရင်ဒါကဒါဒီမှာ sorry ဒီမှာဒါ AC ပေါ့ဒီတိုင်းရှိတာဟုတ်တတိကန်နှစ်ခုရှိတယ်ဒီတိုင်းရှိတဲ့အခါမှာဒီနှစ်ခုကဘာလဲဒါဆိုတော့ဒီကောင်နှစ်ခုကပြိုင်မြင်းနေဒါပြိုင်မြင်းတစ်ခုကိုဖေးမင်းချောင်းဖြတ်သွားတဲ့အခါမှာဒီ down A နဲ့ down E နေတာဖြစ်သွားတယ်ဆိုလို့ရှိရင် live down နဲ့ဖြစ်သွားတယ်အဲ့တော့ဒီမှာရှိတဲ့ down A နဲ့ down E လေးပေါ့ဒီနေရာလေးပေါ့ down A နဲ့ down E ဒါဆိုတော့ဖြတ်မြင်းဒါပြိုင်မြင်းဒါဆို down A နဲ့ down E နေက live down ဖြစ်သွားတာအဲ့တော့ down E နဲ့ down A ဒီ live down ဖြစ်သွားဒါဆိုရင်နောက်ထပ် A တလုံးရသွားပြီဒါဆို AAC မြင်းအရာတတိကန် EP တင်တတိကန် ABC တန်းတူသွားပြီအဲ့တော့ဒီနန်းလေးရဲ့ live down တွေ down A နဲ့ down E နဲ့က live down ကိုညီးတယ် down B နဲ့ down B နဲ့ကပုံတော့ဒါကြောင့်ဆိုတော့ A နှလုံးစီးမြင်းရတတိကန် EPD နဲ့တတိကန် ABC နဲ့ကတန်းတူသွားပြီ A နှလုံးစီးမြင်းဒါဆိုရင်တန်းတူတယ်ဆိုရင် live နာအချိုးတွေကောက်လို့ရပြီဒါဆိုရင်ဆရာတို့လိုချင်တာ DE by CA လိုချင်တာအဲ့ DE by CA လိုတဲ့ခါမှာ DE by CA equal ဆိုကောက်လိုက်တယ်လိုချင်တာဆို DE by CA လိုချင်တာဟိုအဲ့မှာဆိုတော့လိုချင်တဲ့ကောင် DE by CA ကိုဆရာတို့လိုချင်တယ် DE by CA equal ပြီးတဲ့အခါမှာဒီမှာ BC by BD လို့ကောက်လိုက်တယ်အဲဆိုတော့ဗာလဲအဲဒီမှာ sorry ဆိုသိရမှာကဒီအောက်ကတတိကန်ရင်ခေါ်ထားတာပါအဲဒီမှာ DE by CA DE by CA ဒီလိုမျိုးခေါ်ထားတာအဲ့တော့ DE by C ခေါ်ထားတယ်ဆိုရင်အောက်ကလည်းဆိုတော့ BD by BC လို့ခေါ်ရမယ်အဲ့တော့ဒီမှာ DE by CA ဒီ BD by ဆိုတော့ဗာလဲ BC နဲ့သွားတူတယ်အဲဒီမှာဆိုတော့ကနေပြီးတော့ DE by CA ဒီ BD by BC နဲ့သွားတူတယ်အဲ့တော့ DE by CA ဒီတိုင်းထားမယ် BD တန်ဖိုးဘယ်လောက်ရှိလဲဒီမှာ BD တန်ဖိုးကဆိုတော့2လို့ရှိတယ် BD တန်ဖိုးနေရာမှာဆိုတော့ BD တန်ဖိုးနေရာမှာ2ထည့်မယ် BC ဆိုဘယ်လောက်လဲဒီမှာ BC ဆိုဒီရိုက်တွေထိပဲအဲဆိုရင် BD တန်ဖိုးက2ရှိတယ်ဒီမှာ BC တန်ဖိုးက3ဒါဆိုရင်2 by 3ရဖြစ်သွားတာဖြစ်ပါတယ်အဲဒီမှာပုံစံမှာဘယ်လိုဖြစ်သွားလဲဆိုရင်နောက်ဆုံးအနေနဲ့ဒီမှာဆိုကြည့်လိုက်တဲ့အခါမှာ
နောက်ဆုံးနေရဆိုတော့ဒီမှာ DE by CA တန်ဖိုးက BD နေရာဘယ်လောက်ဖြစ်သွားမှာလဲ BD နေရာမှာ2ထည့်တယ် BC ဆိုတာ BD နဲ့ DC ပေါင်းခြင်းဖို့နောက်ဆုံးနေရဆိုတော့2 + 1ဆို3ဖြစ်သွားတဲ့အခါမှာ DE by CA တန်ဖိုးက2 by 3ရရှိသွားတာဖြစ်ပါတယ်ဒီမှာရှိတယ်ဆိုတော့ DE by CA တန်ဖိုးက2 by 3ဒါလည်းမထင်နဲ့နော်ဒီကနေဒီ BC လေ BC က3ဖြစ်သွားတယ်ဘာကြောင့်မဆိုရင် BD တန်ဖိုးက2ဖြစ်တယ် DC တန်ဖိုးက1ဖြစ်တယ်2နဲ့1နဲ့ပေါင်းတော့ BC တန်ဖိုးက3ပေါ့နောက်ဆုံးနေရဆိုဒီမှာ DE by CA တန်ဖိုးက3ဖြစ်2 by 3ဖြစ်တယ် EA တန်ဖိုးက 0.9 ဖြစ်တယ်ဒီလောက်ပါ